ကိုဖနာကိုခံတတ်ပါပဲကျမကြီးမကောင်းလို့ဝင်ငွေမကောင်းလို့ဝန်လေးဝတာမကောင်းလို့အခုလိုခက်ခဲတွေထဲမှာဖနက်တဲယူကိုတတိထားနေရခုံကလည်းလွတ်လို့မြင်းကလည်းလွတ်လို့ပြုတ်ကျသွားခြင်းလည်းသွားဒုက္ခဆိုတာသစ္စာတရားကျွန်တော်တို့ရဲ့မိုက်မဲမှုများလောကကြီးအလိုက်တည်ပါမလားရေပြင်းရဲ့မာယာကိုမုန်းတယ်ပိုက်ကုန်တွေကငါးတွေကိုတနာတယ်ထောင်ချောက်ကိုလိုက်ချနေတဲ့တားကောင်ဆိုတာရှိပါမလားကြောက်ရွှင်မှုဆိုတာလောက်နေမှမမွေးဖွားဘူးပြိုင်ကားတစ်စီးလိုတက်စီဖြုံးခဲ့ပြီးပြီလူနာတရင်တစ်စီးလိုအသုံးဝင်နေတယ် rock and roll တစ်ခေတ်လုံးနားထောင်ခဲ့တယ်ပွင့်လင်းတဲ့လူပေါင်းမျောလင့်မိတယ်ကြပြားတဲ့ဘဝကိုရှင်းအောင်ထားခဲ့တယ်တကယ်ကြီးရင်ဒီဆက်လမ်းမှာလူစုတွေတယောက်မှမတည်သေးဘူးလားသူကောင်းတွေဒုက္ခများလာပါပြီပေါ့အသက်တစ်ချောင်းဆုံးရှုံးမယ်ဆိုရင်နာမည်တစ်လုံးတော့ဖတ်တင်ခြင်းတယ်ကြောက်ကမဆုံးအလူတွန်းအားတွေပေးကြပါလေပြည့်ရည်မရှိတော့တဲ့အခါကိုဖနာကိုခံတတ်ပါပဲ